မြန်မာနိုင်ငံ၏ပြည်ထောင်စုတွေကိုဖြည့်ရှင်းတဲ့အခါနိုင်ငံတော်တိုင်းပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်မပါဘဲပြည်လည်ရေးလမ်းစာမရနိုင်တာကြောင့်တောင်းဆန်းစုကြည်အပါအဝင်နိုင်ငံ၏အကျဉ်းသားတွေအားလုံးအမြန်ဆုံးပြန်လွှတ်ပေးဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကတောင်းဆိုပါတယ်။လက်ရှိဖြစ်နေတဲ့ပြည်ထောင်စုတွေကိုဖြည့်ရှင်းတဲ့အခါအားလုံးပါဝင်ဖို့လိုပြီးတောင်းဆန်းစုကြည်မပါဘဲနဲ့ NLD ပါတီကပါဝင်ဖို့ဆိုတာမဖြစ်နိုင်ဘူးလို့NLD ပါတီရဲ့ရန်ကုန်တိုင်းစမ်းချောင်းမြို့နယ်ဒုတိယဥက္ကဋ္ဌဥပဘိုလ်ဦးက RFA ကိုပြောပါတယ်။လက်ရှိရှိနေတဲ့ပြဿနာတွေအားလုံးဖြေရှင်းတဲ့နေရာမှာအားလုံးပေါင်းရမှာဖြစ်တယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌလည်းဖြစ်တယ်ပေါ့နော်။ဒေါက်တာဆန်းစုကြည်အနေနဲ့ဆိုလို့ရှိရင်ပါတီကနေပြီးတော့ဒီနိုင်ငံရေးကိစ္စကြီးသူကသူအပြည့်ပေးထားတဲ့အခွဲသူမပါဘဲနဲ့နော်ကျွန်တော်တို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကပါဝင်ဖို့ဆိုတာမဖြစ်နိုင်ပါဘူး။အသက်80ရဲ့ရောက်လာပြီဖြစ်တဲ့ဒေါက်ဆန်းစုကြည်ဟာအာနာစာသိန်းနဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကတည်းကဖမ်းဆီးအကျဉ်းချခံထားပြီးပြင်ပကဘာနဲ့လည်းအဆက်အသွယ်ဖြတ်ခံထားပါတယ်။စစ်ကောင်စီဟာဒေါက်ဆန်းစုကြည်ကိုလှုပ်ပေးတာမျိုးမဟုတ်ဘဲနေအခြေချုပ်ပြောင်းတာနဲ့ကန့်တတ်မှုတွေဖြစ်လျှော့ပေးတာမျိုးပဲလှုပ်လာနိုင်တာကြောင့်ထူးခြားတဲ့ပြောင်းလဲမှုတွေမရှိလာနိုင်ဘူးလို့အမျိုးသားညွရေးအစိုးရအန်ယူဂျီဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကပြောပါတယ်စစ်ကောင်းဆောင်တွေလောလောထွားရှိတာကနေအကျယ်ချုပ်ပြောင်းလာမျိုးတွေအပြီးတော့သူတို့တွေ့စေခြင်းတဲ့သူတွေနဲ့ပဲပေးတွေ့တာမျိုးတွေဒါမျိုးတွေပေါ့နော်အဲဒီလိုအခြေအနေမျိုးတွေဆိုရင်တော့ဘာမှအဲထူးခြားတဲ့ပြောင်းလဲမှုတွေဒါဖြစ်လာမှာမဟုတ်ဘူးလို့ဒီလိုပဲနားလဲပါတယ်အဲနောက်ပြီးတော့ဒေါက်ဆန်းစုကြည်တယောက်ထဲမှာမဟုတ်ပါဘူးနော်ကျွန်တော်တို့အခုလက်ရှိမတရားဖန်ဆီးကျင်းချခံထားရတဲ့နိုင်ငံရေးကျင်းသားတွေအားလုံးကိုချွင်းချက်မရှိအဲလွှတ်ဖို့ဆိုတဲ့ကိစ္စကဒါအပြောင်းလဲတစ်ခုကိုလုပ်မယ်ဆိုရင်ပထမဦးဆုံးမဖြစ်မနေလို့ကိုလောက်ရမယ်ကိစ္စဖြစ်တယ်လို့ပဲသုံးသပ်ပါစေကောင်စီကတော့အာနာသိမ့်ပြီးမှပေါ်ပေါက်လာတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF အပါအဝင်ဒေါ်လိုင်းအင်အားစုတွေကိုနိုင်ငံရေးအရဆွေးနွေးဖို့ဆိုပြီးစက်တင်ဘာလ26ရက်နေ့မှာထုတ်ပြန်ချက်ထုတ်ဖိတ်ခေါ်ထားပါတယ်ဒီလိုဖိတ်ခေါ်နေပေမဲ့နိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးတာအကြမ်းဖက်အဖွဲ့အစည်းဖြစ်ကြီးညာထားတာကိုပယ်ဖျက်ပေးတာစတဲ့လုပ်ငန်းစဉ်တွေကိုမလုပ်ဘဲလေချောင်းတိုက်ခတ်မှုတွေကိုသာနိုင်ငံအနှံ့တိုးလှုပ်လာတယ်လို့နိုင်ငံအင်အားစုတွေကပြောပါတယ်။ဒါကြောင့်စစ်ကောင်စီဟာနိုင်ငံရေးဆန္ဒမပါဘဲသူတို့ကျင်းပမဲ့ရွေးကောက်ပွဲကိုနိုင်ငံတကာရဲ့အာရုံစိုက်မှုရဖို့အတွက်အခုလိုဖိတ်ခေါ်လာတာလို့လေလာသူတွေကပြောပါတယ်။နိုင်ငံရေးလေလာသုံးသပ်သူဒေါက်တာဆန်းကြည်စင်စိုးကတော့စီရီအထည်နာနေတဲ့စစ်ကောင်စီဟာနိုင်ငံရေးထွက်ပေါက်တစ်ခုအဖြစ်ဒေါက်ဆန်းစုကြည်ကိုအနှေးနဲ့အမြန်ပြန်လွှတ်ပေးနိုင်တယ်လို့သုံးသပ်ပါတယ်။ဆိုလာနိုင်ချေတော့အနည်းနဲ့အမြန်တော့ရှိတယ်မယ်ဒါနဲ့တော့စုတက်လာတဲ့အတွက်ကြောင့်နိုင်ငံကြီးစဉ်းစားမှုနဲ့စုဖွဲ့မှုပြောင်းလာဆိုရင်ကျွန်တော်ကတော့ပြောတော့တယ်စုရင်းလွှတ်ဆိုရင်ဟာအခုဒီနေ့ဒီချိန်မှာကျွန်တော်စဉ်းစားရတယ်လို့ရှိကောင်းရှိနိုင်တယ်ဒါပေမဲ့လူအများကစဉ်းစားနေတဲ့နိုင်ငံကြီးလမ်းကြောင်းတော့တောင်းဆိုချက်တော့ဟုတ်မနေတော့ ABB ရဲ့စင်းတွေရနိုင်ငံကြီးနဲ့ဆက်ဆက်လို့နိုင်ငံတဝန်းလူပေါင်း2000ကျော်ပန်းစီခန္ဓာအစဲဖြစ်ပြီးအဲ့ထဲက9000ကျော်ကထောင်တန်းတွေချမှတ်ခံထားပါရခင်ဗျာ